ဖဖို့မချန် channel လေးကိုကြည့်ရှုအားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့မှာဆလို့ရှင်တော့ဇန်နဝါရီလ4ရက်နေ့ရက်မနက်ခင်းမှရထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါပထမဆုံးသတင်းတစ်ခုအနေနဲ့ကြည့်ရမယ်ဆလို့ရှင်တော့ Manchester City တင်တာဝန်ရှိသူတွေကလက်ရှိကွင်းလင်ကစားမပြသူ Kevin De Bruyne ကိုနောက်ထပ်5နှစ်သက်တမ်းရှိတဲ့စာချုပ်တရက်ကိုထပ်မံတူပြီးချုပ်ဆိုဖို့အတွက်နှိစက်မှုတွေရှိနေတယ်လို့ဖော်ပြထားပါတယ်အသက်29နှစ်ွယ်ကွင်းလင်ကစားမပြသူ Kevin De Bruyne ကတော့လက်ရှိကလပ်တင်တဲ့သူ2023ခုနှစ်တိသက်တမ်းရှိတဲ့စာချုပ်တရက်ကိုချုပ်ဆိုထားသူပါကလပ်အသင်းရဲ့တာဝန်ရှိသူတွေကတော့၎င်းတို့ရဲ့အဓိကကစားသမားဖြစ်တဲ့ De Bruyne ကိုတော့ကလပ်အသင်းမှာပဲကစားရင်းကစားသမားဘဝကိုကုန်ဆုံးစေချင်နေတာဖြစ်ပြီးလက်ရှိအသစ်တက်တန်းတူမဲ့9နှစ်တက်တန်းစာချုပ်ဟာဆိုလို့ကျွန်တော်တပတ်ကိုပေါင်3သိန်းမကရရှိမှာဖြစ်တယ်လို့ Daily Mail ကဖော်ပြထားပါတယ်။ဘယ်ဂျီယံလက်ရွေးစင်ကွင်းလင်ကစားသမားဖြစ်သူဟာဆိုလို့ကျွန်တော် Manchester City တင်းရဲ့အဓိကကစားသမားတစ်ယောက်ဖြစ်တယ်လို့ကလပ်အသင်းရဲ့အောင်မြင်မှုတွေထဲမှာလည်းတကယ်ကိုအရေးပါခဲ့တဲ့ကစားသမားတစ်ယောက်လည်းဖြစ်ပါတယ်။ဒါကြောင့်ကလပ်အသင်းတာဝန်ရှိသူတွေကတော့ဒီကစားသမားဖြစ်သူကိုလက်ရှိအသက်29နှစ်မှာ2023ခုနှစ်တက်တန်းတည်းရဲ့ကြံရှိနေတော်လဲပဲ၎င်းတို့ရဲ့ကလပ်အသင်းမှာတင်ကစားသမားဘဝကိုပုံဆုံးစေချင်နေတာကြောင့်နောက်ထပ်5နှစ်တက်တန်းချတဲ့စာချုပ်တရက်ကိုထပ်မံတူပြီးတော့ချုပ်ဆိုချင်နေကြတာပါ။အဲကြောင့်လက်ရှိမှာဆိုလိုချင်တော့နီးကပ်မှုတွေလည်းရှိနေကြတာကြောင့်အမှန်တကယ်ပဲမြန်ဆန်စွာစာချုပ်ထုတ်သွင်းနိုင်မလားဆိုတာတော့စောင့်ကြည့်ကြရမှာလည်းဖြစ်ပါတယ်။ဒီခါနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့ Manchester City တင်းရဲ့ကွင်းလင်ကစားသမားဖြစ်သူ Ilkay Gundogan ကတော့လာမယ့်နေ့ဒီမှာ၎င်းရဲ့ဂျာမန်အသင်းပေါ်တွေဖြစ်တဲ့ Chelsea တင်းရဲ့ကစားသမားတွေဖြစ်တဲ့ Kai Havertz နဲ့ Timo Werner တို့ကတော့ဒီထက်ပိုမိုကောင်းမွန်တဲ့စွမ်းဆောင်ရည်တွေကိုပြသနိုင်လိမ့်မယ်လို့ယုံကြည်ထားကြောင်းဆိုသွားခဲ့ပါတယ်။မနေ့က Chelsea တင်းရဲ့ပွဲစဉ်မှာ3ဂိုးတကူနဲ့အနိုင်ရရှိခဲ့တဲ့ Manchester City တင်းဟာဆိုလိုချင်တော့ကွင်းလင်ကစားသမားဖြစ်သူ Ilkay Gundogan ရဲ့စွမ်းဆောင်ရည်တွေကလည်းများစွာပါဝင်ခဲ့ပါတယ်။ဒါကြောင့်လက်ရှိမှာဆိုလိုချင်တော့၎င်းရဲ့ဂျာမန်အသင်းပေါ်တွေဖြစ်တဲ့ Kai Havertz နဲ့ Timo Werner တို့ကတော့ Chelsea တင်းမှာယုံကန်နေရတာနဲ့ပတ်သက်ပြီးတော့ Premier League မှာဆိုလိုချင်တော့ဘယ်ကစားသမားမှမစိုးယုံကန်ရကြောင်းဆိုသွားခဲ့ပြီးမယ်။လက်ရှိဒီကစားသမားနှစ်ယောက်ကတော့မကြာခင်မှာကောင်းမွန်တဲ့စွမ်းဆောင်ရည်ကိုပြန်လည်ပြသနိုင်လိမ့်မယ်လို့ယုံကြည်ထားကြောင်းဆိုသွားခဲ့ပါတယ်။အည်သွေးပြည့်တဲ့ဒီကစားသမားနှစ်ယောက်ဟာဆိုလို့ချင်းတော့ဂျာမန်ပြည်မှာတကယ်ကိုတောက်ပနိုင်ကြတာကြောင့် Chelsea တင်းရဲ့တာဝန်ရှိသူတွေကကစားသမားနှစ်ယောက်လုံးအတွက်စည်းကြီးပေးဝယ်ယူထားခဲ့ရတာပါ။သို့တော်လည်းပဲလက်ရှိဒီယာနီမှာဆိုလို့ချင်းတော့အသားမကျသေးတဲ့အင်္ဂလန်မှာဆိုလို့ချင်းတော့တော်တော်လေးကိုရှုံးကန်နေကြရတာဖြစ်လို့စည်းကြီးပေးဝယ်ယူခဲ့ရပြီးတော့ဝေဖန်မှုတွေများစွာရှိနေကြတာပါ။အဲကြောင့်လက်ရှိမှာဆိုလို့ချင်းတော့ Gundogan ကိုယ်တိုင်ကဂျာမန်မျိုးကနေပရီးမီးယားလိဂ်ကိုပြောင်းလာခဲ့သူဖြစ်တဲ့အကြောင်းကစားသမားနှစ်ယောက်ကတော့မကြခင်ပါပဲဒီလိုမျိုးစွမ်းဆောင်ရည်မကောင်းမှုတွေကနေယုံထွက်နိုင်လိမ့်မယ်ဖြစ်တဲ့ဆိုပြီးတော့ပြောဆိုသွားခဲ့တာပါဒါကနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့အာဆင်နယ်တင်းရဲ့နီးပြပြီးသူမီခဲအာတီယာကတော့ကွင်းလင်ကစားသမားဖြစ်တဲ့တောမတ်ပါတီဒန်ယာကပြန်လဲတက်တာလာပါကကလပ်တင်းရဲ့အခုလက်ရှိရလဒ်တီဟာတည်တဲ့ပုံမှန်ကောင်းမွန်လာမှာဖြစ်ကြောင်းဆိုသွားခဲ့ပါတယ်အာဆင်နယ်တင်းကတော့2020-2021ခုနှစ်ဘောလုံးရာသီမှာရုံးကန်ရမှုတွေရှိနေခဲ့တဲ့ဆိုပြီးမဲ့နောက်ဆုံးပရီးမီးယားလိဂ်ပွဲစဉ်3ပွဲကိုတော့ရလဒ်တီကောင်းမွန်စွာနဲ့ကျော်ဖြတ်ပြသထားနိုင်သူလည်းဖြစ်ပါတယ်။ဒါကြောင့်တဖြည်းဖြည်းဆိုသလိုအာဆင်နယ်တင်းရဲ့ရလဒ်တီကပုံမှန်နေထားကိုပြန်လည်ရောက်ရှိဖို့အတွက်နီးကပ်လာခဲ့ပြီဖြစ်ပြီးလက်ရှိမှာနီးပြပြီးသူမီခဲအာဒီဒါက၎င်းတို့ရဲ့ကလပ်တင်းကဒီလောက်နဲ့ရက်တန်သွားမှာမဟုတ်ပဲကွင်းလင်ကစားသမားဖြစ်တဲ့ပါတီတာပြန်လည်ပါဝင်လာခဲ့မယ်ဆိုလို့ကျွန်တော်ပုံမှန်ကောင်းမွန်တဲ့ရလဒ်တီကိုပိုင်ဆိုင်နိုင်ဥမာဖြစ်အောင်ဆိုသွားခဲ့တာပါပြခဲ့တဲ့ညာဒီပြောင်းရွှေကမှပေါင်45တန်းခန့်နဲ့အက်တလက်တီကိုမတ်ထရစ်တင်ကနေပါတီကိုခေါ်ယူခဲ့ပဲဆိုပြီးမဲ့ကစားသမားဖြစ်သူကဒန်ယာရီကြောင့်ယုံကန်နေခဲ့ရတာပါ၎င်းပါဝင်ခွင့်ရတဲ့အချိန်ဒီမှာလည်းအာဆင်နယ်တင်းနဲ့တကယ်ကိုအထင်ကြီးဝယ်ရတဲ့တွေကိုစွမ်းဆောင်ပေးထားခဲ့တာကြောင့်အာဒီဒါကတော့ကွင်းလင်ကစားသမားဖြစ်သူပါတီကိုအမြန်ဆုံးပြန်လည်ပူးပေါင်းနိုင်ဖို့အတွက်မျှော်လင့်နေတာဖြစ်ပြီးလက်ရှိကလပ်တင်းရဲ့ရတဲ့တွေကပုံမကောင်းမွန်လာနေပြီဖြစ်တာကြောင့်သူသာပါဝင်လာခဲ့မယ်ဆိုလို့ချင်းတော့များစွာကောင်းမွန်တဲ့ရတဲ့တွေကိုထောဆောင်နေမှာဖြစ်ကြောင်းဆိုသွားခဲ့တာလည်းဖြစ်ပါတယ်ဒါကနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့ Norway City တင်းရဲ့တာဝန်ရှိသူတွေကတော့လက်ရှိအာဆင်နယ်ကခေါ်ယူဖို့စိတ်ဝင်စားနေကြတယ်။၎င်းတို့ရဲ့တောင်ပံကစားသမားဖြစ်သူ Emiliano Buendia ကတော့ဘယ်ကူမှပြောင်းရွှေ့မှာမဟုတ်ကြောင်းပြောဆိုသွားခဲ့ပါတယ်။အသက်24နှစ်ွယ် Argentina လူမျိုးဖြစ်တဲ့လက်ရှိ Norway တောင်ပံကစားသမားဖြစ်သူ Emiliano Buendia ကတော့ 2019-2020 ဘောလုံးရာသီမှာ Premier League မှာခြေသွမ်းနေပြန်လည်ပြသနိုင်ခဲ့ပြီးနောက်အခုလက်ရှိတန်းစင်သွားရတဲ့အချိန်မှာဆိုလို့ရှိရင်တော့ကလပ်အသင်းပေါင်းများစွာကခေါ်ယူဖို့စိတ်ဝင်စားခြင်းကိုခံထားခဲ့ရသူပါအဲ့ဒီတက္ကမနီးပြပြီးသူမီခဲအာဒီဒါရဲ့အာဆင်နယ်တွေကအမှန်တကယ်စိတ်ဝင်စားနေကြတာကြောင့်လက်ရှိ Norway City တင်းရဲ့တာဝန်ရှိသူတွေကတော့ကစားသမားလေးကဘယ်ကူမှပြောင်းရွှေ့မှာမဟုတ်ကြောင်းဆိုသွားခဲ့ပါတယ်။ဒါပြင်၎င်းတို့သတ်မှတ်ထားတဲ့ပြောင်းရွှေ့ခြင်းကိုပြီးချိန်တိုင်းမှာကရောင်းချဖို့အတွက်အဆင်သင့်ဖြစ်နေကြတဲ့ဆိုပေမဲ့ဇန်နဝါရီမှာတော့ဘယ်ကလပ်အသင်းကမှရောင်းချသွားမှာမဟုတ်ကြောင်းဆိုထားခဲ့တာပါ။လက်ရှိ 2020-2021 ခုနှစ်ဘောလုံးရာသီမှာကလပ်အသင်းရဲ့သွင်းကိုအချို့ကိုကူညီပေးထားနိုင်ခဲ့တဲ့ Buendia ကိုတော့ပြီးခဲ့တဲ့နေ့တွေကမှပန်လီ၊လက်စတာနဲ့ဘရိုက်တန်တို့အသင်းတွေကခေါ်ယူဖို့အတွက်ကြိုးပမ်းနေကြတာဖြစ်လို့အဲ့ဒီတွေကမှအာဆင်နယ်ကတော့အပြင်းထန်ဆိုသလိုစိတ်ဝင်စားမှုတွေရှိထားကြတာပါ။ဒါကြောင့်ကလပ်တင်းတာဝန်ရှိသူတွေကတော့အသက်24နှစ်ွယ်ဝင်ဒီယာကဘယ်ကူမှပြောင်းရွှေ့မှာမဟုတ်ကြောင်းဆိုထားကြတာဖြစ်ပြီး၎င်းရဲ့အပြောင်းရွှေ့နဲ့ပတ်သက်တဲ့အချက်အလက်တွေကိုတော့2021ခုနှစ်နွေရာသီအပြောင်းရွှေ့မှာသာစတင်ညှိနှိုင်းဆွေးနွေးခွင့်တွေရရှိမှာဖြစ်ကြောင်းဆိုသွားကြတာပါ။
ဒါကနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့လီယူနိုက်တက်အသင်းရဲ့တာဝန်ရှိသူတွေကလက်ရှိအဓိကတိုက်စီမှုဖြစ်သူပက်ထရစ်ဘန်ဘုတ်ကိုအလိုပြောင်းရွှေ့ခြင်းနဲ့လက်မလို့ခြင်းကြောင့်နောက်ထပ်သက်တမ်းတူဖို့အတွက်နှိစက်မှုတွေရှိအောင်ကြိုးပမ်းနေတယ်လို့သိရပါဗျ။အသက်28နှစ်ရွယ်တိုက်စီကစားမှပြီသူပက်ထရစ်ဘန်ဘုတ်ကတော့2020-2021ခုနှစ်ပရီးမီးယားလိဘောလုံးရာသီမှာလီယူနိုက်တက်အသင်းအတွက်တွင်းကိုးတွေများစွာတွင်းယူပေးထားခဲ့တာဖြစ်ပြီးလက်ရှိမှာတော့၎င်းကစားမကိုသက်တမ်းတူဖို့ပြင်ဆင်နေကြပြီလည်းဖြစ်ပါတယ်။အဲကြောင့်လက်ရှိမှာဆိုလို့ကျွန်တော်2022ခုနှစ်နွေရာသီပြောင်းရွှေ့မှာစာချုပ်တက်တန်းကုန်ဆုံးမဲ့တိုက်စစ်ကစားမှပြည်သူပက်ထရစ်ဘန်ဖိုကိုတော့လီယူနိုက်တက်တင်းရဲ့တာဝန်ရှိသူတွေကအခုလက်ရှိ၎င်းရရှိနေတဲ့တပတ်လောက်ခလာစာပေါင်4000ထက်များစွာတိုးပေးပြီးတော့တက်တန်းတို့ပြင်ဆင်နေခဲ့ကြတာပါ။သစံသတင်းစာနဲ့ Daily Mirror ရဲ့ဖော်ပြချက်အရကစားမကိုယ်တိုင်ကကလပ်တင်းမှာဆက်လက်ရှိနေခြင်းခဲ့တာဖြစ်တယ်လို့ကလပ်တင်းဘက်ကတော့စာချုပ်တက်တန်းတူဖို့အတွက်တရားဝင်ကမ်းလှမ်းမှုတွေမရှိသေးတာကြောင့်စောင့်ဆိုင်းနေရတာဖြစ်တယ်လို့ဖော်ပြထားပါတယ်။အဲကြောင့်လက်ရှိမှာဆိုလို့ကျွန်တော်တဖြည်းဖြည်းချင်းစာချုပ်တက်တန်းကုန်ဆုံးမှုကများစွာကျန်ရှိတော့ခြင်းမရှိသေးတာကြောင့်ကလပ်တင်းတာဝန်ရှိသူတွေကတော့လက်ရှိမှာ၎င်းကစားမဖြစ်သူကိုတက်တန်းတွန်းနှံမှုနဲ့ကစားမရဲ့အေဂျင့်ဖြစ်သူနဲ့ညှိနှိုင်းဆွေးနွေးမှုတွေပြုလုပ်တော့မှာဖြစ်တယ်လို့ဖော်ပြထားခဲ့တာလည်းဖြစ်ပါတယ်။အဲကြောင့်လက်ရှိမှာဆိုလို့ကျွန်တော်ဒီယာဒီမှာတွင်းကို10ကိုမကတွင်းယူပေးထားတဲ့ပက်ထရစ်ဘန်ဘိုကတော့နောက်ထပ်တက်တန်းတူဖို့အတွက်လီယူနိုက်တက်အသင်းဘက်မှာနှိစက်မှုတွေရှိနေပြီနှိစက်မှုတွေရှိနေပြီဖြစ်တယ်လို့လည်းသိခဲ့ရတာပါ။အခါနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှင်တော့အာဆင်နယ်တင်းရဲ့တာဝန်ရှိသူတွေကကွန်လေတိုက်စစ်ကစားမတရားကိုခေါ်ယူဖို့ပြင်ဆင်နေကြတာဖြစ်ပြီးလက်ရှိမှာဆိုလို့ရှင်တော့ဈေးသက်သာစွာရရှိနိုင်မဲ့ Everything ကိုခေါ်ယူဖို့အတွက်ကြံရွယ်မှုတွေရှိလာခဲ့ပါတယ်။အသက်28နှစ်ရွယ်ဒိမ်းမဲ့လက်ရွေးစင်ကွန်လေတိုက်စစ်ကစားမပြီးသူ Everything ကတော့ပရီးမီးယားလိမှာအသားကျပြီးသားကစားမတရားဖြစ်ပြီးမဲ့လက်ရှိအီတလီမြေမှာဆိုလို့ရှင်တော့ရောက်တာတစ်နှစ်လောက်ပဲရှိသေးပြီးမဲ့ရုန်းကန်မှုတွေရှိနေကြတာပါ။စပါတင်ကနေပြောင်းရွှေ့လာပြီးခဲ့တဲ့နောက်ပိုင်းနီးပြပြီးသူအန်တိုနီယိုကွန်ဒီရဲ့ကစားကွက်နဲ့အန်ဝင်ချင်းမရှိခဲ့တာကြောင့်ကလပ်တင်းရဲ့နီးပြားဖြစ်သူကိုယ်တိုင်ကအတုံးမပြုတ်ခဲ့တာဖြစ်သလိုလက်ရှိမှာလည်းဇန်နဝါရီပြောင်းရွှေ့မှာတင်ရောင်းချဖို့အတွက်ကြံရွယ်ထားခဲ့ကြတာပါလက်ရှိဦးစည်းကိုလက်လွတ်ရဖို့ပြင်ဆင်နေတဲ့အာဆင်နယ်တင်းကလည်းကွင်းလေတိုက်စစ်ကစားမတယောက်ကိုခေါ်ယူဖို့ပြင်ဆင်နေကြတာဖြစ်ပြီးပရီးမီးယားလိဂ်နဲ့အသားကျပြီးသားဖြစ်တဲ့အဲရီဆင်ကိုတပါးနဲ့ခေါ်ယူဖို့အတွက်ကြံရွယ်နေကြတာပါအင်တာမီလန်တင်းရဲ့တာဝန်ရှိသူတွေကလည်းကွင်းလေကစားမဖြစ်သူအဲရီဆင်နဲ့ပေါင်သက်20ဝန်းကျင်ခန့်ရယူနဲ့ရောင်းချမှာဖြစ်တာကြောင့်ဒီကစားမကိုခေါ်ယူဖို့အတွက်တော့အာဆင်နယ်တင်းကကြံရွယ်နေကြတာပါတို့တယ်ပြီးခဲ့တဲ့နေ့ဒီကလေးကဒီကစားမကိုခေါ်ယူနိုင်ဖို့အတွက်အင်တာမီလန်တင်းတာဝန်ရှိသူတွေဟာရီယယ်မက်ထရစ်နဲ့အက်တလတီကိုမက်ထရစ်တို့ကိုကမ်းလှမ်းမှုတွေပြုလုပ်ထားခဲ့ကြတာကြောင့်ကစားမဖြစ်သူရဲ့အပြောင်းအရွှေ့ကပုံမှန်စိတ်ဝင်စားလာဖွယ်ကောင်းနေကြတာဖြစ်တယ်လို့အမေရိကန်ရောအာဆင်နယ်တင်းကလည်း၎င်းတို့လိုအပ်နေတဲ့ဒီလိုမျိုးနံပါတ်10ရိုးကွင်းလေကစားမဖြစ်သူကိုဇန်နဝါရီပြောင်းရွှေ့မှာခေါ်ယူသွားနိုင်မလားဆိုတော့စိတ်ဝင်စားဖွယ်စောင့်ကြည့်ကြရမှာပါအခါနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့ဂျူဗီနယ်တင်းတာဝန်ရှိသူတွေကလက်ရှိတောင်ပံကစားမဖြစ်သူဒီဘားလောက်တော့ဒီရည်ကုံဆုံးတို့မှစာချုပ်တက်တန်းအစ်စ်ကိုလက်ခံခြင်းမရှိဘူးဆိုပါကကစားမဖြစ်သူကိုရောင်းချတော့မှာဖြစ်ကြောင်းပြောဆိုသွားခဲ့ပါတယ်။တိုက်စစ်ကစားမဖြစ်သူဒီဘာလာကတော့ကလပ်တင်းနဲ့တူ2022ခုနှစ်ဇွန်လအထိဒါစာချုပ်တက်တန်းရှိတာဖြစ်ပြီးလက်ရှိမှာအလိုပြောင်းရွှေ့ခြင်းနဲ့လက်မလို့ခြင်းတာကြောင့်ကလပ်တင်းတာဝန်ရှိသူတွေကနောက်ထပ်တက်တန်းတို့ကိုပြင်ဆင်နေခဲ့ကြတာပါ။အဲကြောင့်လက်ရှိမှာဆိုလို့ကျွန်တော်မြင်မာတဲ့လာစာငွေတရနဲ့ကန်လန်ထားခဲ့တဲ့ဆိုပေမဲ့ကစားမဖြစ်သူဒီဘာလာရဲ့ဘက်ကတော့ပြန်လည်ဖြေချပေးဖို့နဲ့စာချုပ်တက်ကိုလက်ခံပေးဖို့အတွက်အချိန်ဆွဲနေကြတာလည်းဖြစ်ပါတယ်။ဒါကြောင့်ဂျူပီတာတင်းတာဝန်ရှိသူတွေကတော့ DRD ကုံဆုံးလို့မှကစားမဖြစ်သူကစာချုပ်တက်တန်းအစ်တတရားကိုထပ်မံတူပြီးချုပ်ဆိုခြင်းမရှိဘူးဆိုပါကကစားမဖြစ်သူကိုရောင်းချတော့မှာဖြစ်ကြောင်းဆိုသွားခဲ့တာလည်းဖြစ်ပါတယ်။ပြပြီးသူစာရီနဲ့ပီယာလူတို့ရဲ့လက်ထက်မှာပုံမှန်ပွဲထွက်ခုနေပျောက်ဆုံးနေတဲ့ဒီဘာလာကတော့ဒီနေ့ဒီကလေးကကလပ်တင်းကနေထွက်ခွာဖို့တဲ့တရင်နေများစွာထွက်ပေါ်ခဲ့တာဖြစ်ပြီးလက်ရှိမှာဆိုလို့ကျွန်တော်ကလပ်တင်းတာဝန်ရှိသူတွေကကစားမဖြစ်သူကိုတက်တန်းတူပြင်ဆင်လာခဲ့ကြတာပါ။ဂျူပီတာတင်းရဲ့တာဝန်ရှိသူတွေကလည်းယူနိုက်တက်အသင်းရဲ့ကွင်းလေကစားမဖြစ်သူပေါ်ပါကိုခေါ်ယူဖို့အတွက်ကြံရွယ်ခဲ့တဲ့ကတောင်ပံကစားမဖြစ်တဲ့ဒီဘာလာကိုအလိုက်ပြီးကန်လန်မှုတွေတော့ပြင်ဆင်ခဲ့ဘူးတာပါ။ဒါကြောင့်လက်ရှိမှာဆိုလို့ကျွန်တော်စာချုပ်တက်ကိုလက်ခံခြင်းမရှိသေးတဲ့တိုက်စစ်ကစားမဖြစ်သူဒီဘာလာကိုတော့လက်ရှိမှာအဒီကုံဆုံးလို့စာချုပ်တက်တန်းချုပ်ဆိုခြင်းကိုလက်ခံခြင်းမရှိဘူးဆိုပါကကလပ်တင်းကနေထွက်ခွာခွင့်ပြုလိုမှာဖြစ်ကြောင်းဆိုသွားခဲ့တာလည်းဖြစ်ပါတယ်။အခါနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့တော်တန်အောင်စပါတင်းရဲ့တာဝန်ရှိသူတွေကလက်ရှိတိုက်စစ်ကစားမဖြစ်သူဟယ်ရီကိန်းကိုစာချုပ်တက်ထပ်မံတိုးပြီးချုပ်ဆိုဖို့အတွက်ညှိနှိုင်းဆွေးနွေးမှုတွေပြုလုပ်တော်မယ်လို့ဖော်ပြထားပါတယ်။အသက်28နှစ်ရွယ်တိုက်စစ်ကစားမဖြစ်သူဟယ်ရီကိန်းကတော့2018ခုနှစ်ကမှစာချုပ်တက်ချုပ်ဆိုထားခဲ့တာဖြစ်ပြီး2024ခုနှစ်တည်းတက်တန်းရှိတဲ့စာချုပ်ကိုလက်ရှိမှာပိုင်ဆိုင်ထားသူပါ။တိုးတော်လည်းပဲပြီးခဲ့တဲ့နေ့ဒီကလေးကမန်ချက်စတာစီးတီးတင်းကလည်းခေါ်ယူဖို့အတွက်ဒါဈေးကြီးပေးခေါ်ယူဖို့ပြင်ဆင်လာခဲ့တာဖြစ်တယ်လို့လက်ရှိမှာ၎င်းရဲ့နီးပြဟောင်းဖြစ်တဲ့ပိုချက်ဒီနိုကလည်း PSG တင်းကိုခေါ်ယူမယ်ဆိုပြီးတော့တင်းနေများစွာထွက်ပေါ်ခဲ့တာပါ။ဒါကြောင့်လက်ရှိမှာဆိုလို့ကျွန်တော်အင်္ဂလန်ကပ်တင်ကိုကလပ်တင်းရဲ့တာဝန်ရှိသူတွေကလုံးဝလက်လွတ်သွားမှာမဟုတ်ကြောင်းဆိုထားခဲ့တာဖြစ်ပြီးစပါတင်းရဲ့နီးပြပြည်သူဂျိုဆေမော်ရီညိုကိုယ်တိုင်ကလည်းကလပ်တင်းတာဝန်ရှိသူတွေကိုရောင်းချခြင်းမပြုဖို့ပြောဆိုထားခဲ့တာပါ။ကလပ်တင်းအောင်မြင်မှုရဖို့ဆိုလို့ကျွန်တော်ဟယ်ရီကိန်းရဲ့စွမ်းဆောင်ရည်တွေကအရေးပါကြောင်းဆိုသွားခဲ့တာဖြစ်ပြီးလက်ရှိမှာကလပ်တင်းရဲ့တာဝန်ရှိသူတွေကဘက်ကတော့ကစားသမားနဲ့တူ2024ခုနှစ်တက်တန်းရှိတဲ့စာချုပ်ကိုပိုင်ဆိုင်ထားတယ်ဆိုပြီးမှနောက်ထပ်တက်တန်းတူတို့အတွက်ကြံရွယ်လာခဲ့ကြတာလည်းဖြစ်ပါတယ်။အခါနောက်ထပ်ဆက်လက်ကြည့်ရမယ်ဆိုလို့ကျွန်တော်လက်ရှိချယ်ဆီတင်းရဲ့နီးပြပြီးသူဖရန်လမ်ဘတ်ကတော့မကြာခင်မှာထုတ်ပယ်ခံရတော့မဲ့နီးပြစင်မှာပါဝင်လာခြင်းရှိနေခဲ့ပြီလည်းဖြစ်ပါတယ်။ဒ
ပြင်ပြီးခဲ့တဲ့နေရာဒီပြောင်းရွှေ့ကငွေကြေးများစွာတုံးဆွဲခဲ့ပြီးမဲ့လက်ရှိဒီယာဒီမှာတော့သူတို့မျောလင်းသလောက်ထိရလဒ်လေးကောင်းမွန်နေခဲ့ခြင်းမရှိခဲ့တာကြောင့်ကလပ်တင်းရဲ့ပိုင်ရှင်တဲ့တာဝန်ရှိသူကနီးပြားပြီးသူဖရန်လမ်ဘတ်ကိုထုတ်ပယ်ဖို့အတွက်ဖိအားပေးမှုတွေရှိလာခဲ့တာဖြစ်တယ်လို့ Daily Mail ကဖော်ပြထားပါတယ်။နီးပြားပြီးသူဖရန်လမ်ဘတ်ကတော့နောက်ဆုံးပရီးမီးယားလိပ်ပွဲစဉ်၃ပွဲဆက်တိုက်9ပွဲပျောက်ဆုံးနေခဲ့တာဖြစ်တယ်လို့မင်းရကကစားခဲ့တဲ့ Manchester City တင်းရဲ့ပွဲစဉ်မှာလည်းအိမ်ဝင်းမှာတကူ၃ဂိုးဆိုတဲ့ရလဒ်နဲ့ပြတ်သားစွာရှုံးနေခဲ့တာပါ။ဒါကြောင့်လက်ရှိမှာဆိုလို့ရှင်တော့နီးပြပီသူဖရန်လမ်ဘတ်ပေါ်မှာ PR တွေများစွာတက်ရောက်နေကြတာဖြစ်ပြီးနီးပြပီသူကိုယ်တိုင်ဘက်ကတော့ဘာမှတုံ့ပြန်ပြန်လဲပြောဆိုထားတာမျိုးတော့မရှိသေးတာလည်းဖြစ်ပါတယ်။ Chelsea တင်းကတော့ပရီးမီးယားလိနောက်ဆုံးပွဲစဉ်၃ပွဲမှာအာဆင်နယ်ကို၃ဂိုးတကူနဲ့ရှုံးနိမ့်ထားကြတာဖြစ်ပြီး AS Milan ကိုတစ်ပတ်တကူစီတည်နေတယ်။လက်ရှိ Manchester City တင်းကို၃ဂိုးတကူနဲ့ရှုံးနိမ့်ထားကြတာပါ။ဒါကြောင့်လာမယ့်နေ့ဒီမှာဆိုလို့ရှင်တော့နီးပြပီသူဖရန်လမ်ဘတ်တွေ PR တွေများစွာတက်ရောက်သွားကြတာဖြစ်ပြီးလာမယ့်နေ့မှာကစားမယ့်ပရီးမီးယားလိပွဲစဉ်ဒီမှာလည်းမဖြစ်မနေဆိုသလိုအနိုင်ကစားဖို့အတွက်တော့နီးပြပီသူဖရန်လမ်ဘတ်တွေလိုအပ်လာကြတာပါ။အဲကြောင့်လက်ရှိမှာဆိုလို့ကျွန်တော်ကလပ်တင်းရဲ့ကစားမားတွေကိုယ်တိုင်ကနိုင်ပွဲပျောက်ဆုံးနေခဲ့ကြတာကြောင့်စိတ်တပိုင်းဆိုင်ရာတွေထိခိုက်နေတယ်ဆိုပြီးတော့ဒီလီမေကဖော်ပြထားခဲ့တာဖြစ်တာကြောင့်ဒါမင်းဒီမှာနီးပြပြီးသူဖရန်လမ်ဘတ်အနေနဲ့ဘယ်လောက်ထိပြန်လဲစွမ်းဆောင်ပြသနိုင်မလဲဆိုတာကိုတော့စိတ်ဝင်စားဖွယ်စောင့်ကြည့်ကြရမှာလည်းဖြစ်ပါတယ်။ဟုတ်ကဲ့ဒါဒီကတော့ဇန်နဝါရီလ၄ရက်နေ့ရဲ့မနက်ခင်းမှရထားတဲ့အားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်။